ကျွန်တော်အခုဒီတန်ခမ်းစာမှာပြောချင်တာတော့ကျွန်တော်တို့ဒီတိုင်မာတွေကြောင့်ပေါ့နော်တိုင်မာမှာကျွန်တော်တို့ on delay နဲ့ off delay ဆိုပြီးတော့ရှိတယ်ပေါ့နော်တိုင်မာတွေဒီကျွန်တော်တို့ဒီ relay တွေအကြောင်းကိုကျွန်တော်သိခဲ့လို့ရှိရင်တိုင်မာတွေနားလည်ရလွယ်တယ်ပေါ့နော်အဓိက relay နဲ့မတူတာဒီကျွန်တော်တိုင်မာမှာ on delay နဲ့ off delay ဆိုပြီးတော့မူတည်တယ် on delay ဆိုတာကကျွန်တော်တို့ဒီသူ on မဲ့အချိန်ပေါ့နော်သူ့စီကို action တစ်ခုခုဒါမှမဟုတ် power တစ်ခုခုရောက်တဲ့အချိန်မှာသူဒီချက်ချင်းမ on ဘူး relay လို့ချက်ချင်းမ on ဘူး relay လို့ power cut out လုပ်လိုက်လို့ချက်ချင်းမ on ဘူးသူဒီအခုကျွန်တော်ဒီ on delay ဆိုရင်ဒီ relay နဲ့မတူတာဒီကျွန်တော် relay ဒီ power ပေးလိုက်တဲ့ချက်ချင်း on တယ်ဒီကောင်းကျအဲ့လိုမဟုတ်ဘူးကျွန်တော်တို့ power ပေးလိုက်တယ်သို့မဟုတ်ရင် action တစ်ခုပေးလိုက်လို့ရှိရင်သူကချက်ချင်းမ on ဘူးကျွန်တော်တို့ဒီတတ်မှတ်ထားတဲ့အချိန်တစ်ခုအထိစောင့်နေပေါ့နော်စောင့်ပြီးတော့မှအဲ့ဒီအချိန်ပြည့်မှသာသူက on တာ off delay ကြတော့ကျွန်တော်တို့ relay မှာဆိုရင်သူ့ relay ကို power cut out လုပ်လိုက်လို့ရှိရင် relay ဒီ off သွားတယ်ဒီဟိုကျွန်တော်တို့ဘယ်လိုပြောမလဲဆိုတော့ဒီ relay ဒီ off သွားတယ်သူဒီဒီ timer ဒီကျွန်တော်တို့သူ့ကို power cut out off delay timer ဒီ power cut out လုပ်လိုက်လို့ရှိရင်ကျွန်တော်တို့ power ဒီသူက power မရှိတော့ပေမဲ့လည်းသူဒီချက်ချင်း off မသွားဘူးပြောချင်တာ contact တွေဒီချက်ချင်းပြောင်းမသွားဘူးပေါ့နော်အခုအဲ့ဒါကိုကျွန်တော်ဘယ်လိုကွာခြားသလဲဆိုတာကိုကျွန်တော်အခုဒီမှာဒီ relay နဲ့ action တစ်ခုကိုကျွန်တော်ပြချင်တာပေါ့နော်အခုကြားကြမလို့ကျွန်တော်ဒီမှာ DC relay ပေါ့နော်တွဲဖို့ DC relay တစ်လုံးကိုကျွန်တော်ယူထားတယ်ဒါကိုကျွန်တော်အခုတွဲဖို့နဲ့ကျွန်တော် on မယ်ပေါ့နော် on တဲ့အချိန်မှာသူ့ရဲ့ on off စနစ်ကိုကျွန်တော်တို့ချက်ချင်းကြည့်အောင်လို့ပေါ့နော်အခုဟုတ်ပြီကျွန်တော်ဆိုရင်ဒီမှာဆိုရင်တွဲဖို့ဒီကျွန်တော် plus minus ခွဲထားတာဖြစ်တဲ့အတွက်ကျွန်တော်ဒီမှာကျွန်တော်သူ့ကို power ပေးမယ်ပေါ့နော် power ပေးလိုက်လို့ရှိရင်ဒီ on off ကိုကျွန်တော်ကြည့်အောင်ပေါ့နော်အခုဒါဆိုရင်ကျွန်တော်ဒါ DC relay ပေါ့နော်တွဲဖို့ DC relay သူ့ကိုကျွန်တော်တို့ on ခြင်းရင်ကျွန်တော်တို့ဒီတွဲဖို့ပေးရမှာပေါ့နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ကဒါဒီမှာငုတ်ရှိတယ်ပေါ့နော်ငုတ်ဆိုရင်ကျွန်တော်တို့ကဒီမှာဒီ input ငုတ်ပေးရမှာပေါ့နော် power ပေးရမှာ power ပေးမှသာသူကဒီမဂနက်မှာကျွန်တော်တို့ power ရောက်ပြီးတော့ဒီ relay ကိုဆွဲကပ်မှာပေါ့နော်ဒီကိုကျွန်တော်တို့ကဒီအထက်ဥတိုင်းကိုကနေမှာဒီအပေါ်မှာရှိတဲ့ဥစ္စာကိုဆွဲကပ်မယ်ဆွဲကပ်တဲ့အချိန်မှာကျွန်တော်တို့ဒီမှာအခုဒီမှာပေါ့နော် contact လေးတွေမြင်မယ်ထင်ပါတယ်အဲ contact လေးတွေပေါ့နော် contact လေးတွေဒီကျွန်တော်ဒီမှာပထမဆုံးဒီကထည့်ထားမဲ့ power ဒီအဖြူကနေစီးမှာပေါ့နော်ဒီမှာကျွန်တော်တို့ power တစ်ခုခုထည့်ထားခဲ့မယ်ဆိုရင်ဒီမှာဒီ line ကနေပြီးတော့ဒီအဖြူကနေစီးလာမယ်စီးလာပြီးတော့ကျွန်တော်ဘယ်ကိုရောက်မှာဆိုတော့ဒီအပေါ်မှာရှိတဲ့ဒီတန်များစီကိုရောက်ပြီပေါ့နော် power အဲ့ဒီမှာကျွန်တော် relay မ on ဘူးဆိုရင်ကျွန်တော်ဒီမှာရှိတဲ့ဒီမှာထည့်ထားတဲ့ power ဒီကနေဒီလိုဖြတ်စီးလာပြီးတော့ဘယ်ကိုသွားမှာဆိုတော့ဒီအပေါ်ငုတ်ကနေသွားမှာပေါ့နော်အပေါ်ငုတ်ကနေသွားမှာဘာလို့ဆိုဒီမှာ line ကတ်နေတာပေါ့အဲ့ဒါကိုကျွန်တော်တို့ကဒီခေါ်တာတော့ normally close ပေါ့နော်ပုံမှန်ဆိုရင်ကျွန်တော်တို့ကတ်နေလို့အောက်ကဟာတော့ကျွန်တော်တို့မထိနေဘူးဒါကြောင့်ဒါဆိုရင် normally open ဒီဥစ္စာဒီ action ဒီဘယ်လိုအချိန်မှာပြောင်းမှာဆိုတော့ကျွန်တော်တို့ on off လုပ်တဲ့အချိန်မှာပြောင်းမှာဟုတ်ပြီဒီမှာ timer အကြောင်းကိုပြောချင်တာဖြစ်တဲ့အတွက်ကျွန်တော် relay သင်ခန်းစာမှာလည်းဒါပြောပြီးသားပေါ့နော်အဲ့တော့ timer ကဘာလဲဆိုတော့ on delay နဲ့ off delay ပေါ့နော်အဲ့ဒါကိုကျွန်တော်အဓိကသေုပ်ပြချင်တာဒီမှာအဲ့တော့အခုဒီမှာကျွန်တော်ဒီ relay ကို power ပေးမယ်ပေါ့နော်ဒီမှာအခု over ဒီကျွန်တော် ground ပေးထားပြီးသားပေါ့နော်ဒီမှာအပြာကျိုးလေးဒီဒါအပေါင်းကျိုးပေါ့နော်အပေါင်းကျိုးလေးကိုကျွန်တော်အခုပေးမယ်ပေါ့နော်ပေးမယ်ဆိုရင်ကျွန်တော်တို့ကဒီမှာအပေါင်းကျိုးပေါ့နော်ဒီငုံလေးပေါ့နော်ဒီမှာဒီငုံလေးကိုကျွန်တော် power ပေးလိုက်မယ်ပေးလိုက်တဲ့အချိန်မှာအဲဟုတ်ပြီအခုပေးလိုက်တဲ့အချိန်မှာကျွန်တော်တို့ငကူကဒီအပေါ်မှာရှိနေတဲ့ဒီ NO NC contact ပေါ့နော် NC contact ဒီကျွန်တော်တို့မှာကွာသွားပြီပေါ့နော်ဘာလို့ဆိုတော့ဒီ magnet ဖြစ်သွားပြီတန်လိုက်ဖြစ်သွားပြီတော့ကျွန်တော်ဒီမှာရှိရဲ့ဒီမှာကိုးလေးဒီတန်ပြားလေးကိုကျွန်တော်ဆွဲလိုက်တယ်ပေါ့နော်ဆွဲလိုက်တဲ့အချိန်မှာခုနကဒီမှာထည့်ထားတဲ့ power ဒီကျွန်တော်တို့ဒီကနေထွက်ပြီးတော့ဒီကိုဖြတ်စီမယ်စီးပြီးတော့ခုနအောက်မှာရှိတဲ့ဒီ NO point ရနေမှာဒီအောက်ငုတ်ကနေထွက်သွားမှာပေါ့နော်ဒီမှာရှိတာဒီအောက်ငုတ်ကနေထွက်သွားမှာပေါ့နော်ဘာလို့ဆိုတော့ကျွန်တော်ခုနကဒီမှာဒါကိုဆွဲကတ်လိုက်တဲ့အချိန်မှာဒီလိုကတ်သွားတာဟုတ်ဒီမှာဒီလိုကတ်သွားတာဒီလိုကတ်သွားတာဖြစ်တဲ့အတွက်အဲ့မှာဒီ NONC ချိန်သွားတယ်ပေါ့ပြောချင်တာဒီ timer မှာ relay မှာကကျွန်တော်တို့က timer မရှိဘူးပေါ့နော်ပြောချင်တာသူ့စီကို power ရောက်တာနဲ့ချက်ချင်း on မယ်ပေါ့နော်အဲဒါဆို on သွားပြီပေါ့နော်ဒါဆို on သွားပြီဒါဆို on သွားပြီဒါလို့ကျွန်တော်ထွက်လိုက်လို့ရှိရင်ချက်ချင်း off သွားတယ်ပေါ့နော်တွေ့လားအချိန် NC ကိုပြန်ကတ်သွားတယ်ပြန်ကွာသွားတယ်ပြန်ကတ်သွားတယ်ပြန်ကွာသွားတယ်သူ့မှာ delay မရှိဘူးပြောချင်တာ off ရလဲ on တဲ့အချိန်မှာလည်း delay မရှိဘူး delay မဆောင်ဘူးချက်ချင်း on နဲ့ဒီ off တဲ့အချိန်မှာလည်းကျွန်တော်တို့ power cut out လုပ်လိုက်လို့ရှိရင်ချက်ချင်း off သွားတယ်ပေါ့နော်ဒါက relay ရဲ့ကျွန်တော်တို့ပုံစံပေါ့နော် relay ဒီကျွန်တော်တို့ on ချိန် off ချိန်ကျွန်တော်တို့ delay မရှိဘူးချက်ချင်း on နဲ့ off တယ်အဲ့ဒါကိုမှကျွန်တော်တို့ကဒီ main contact ပေါ့နော်ဒီမှာရှိတဲ့ NONC ကိုကျွန်တော်တို့ဒီ common ငုတ်ကနေထည့်ထားတဲ့ power ဒီဖြတ်စီးသွားမှာပေါ့နော်အဲ့ဒါကိုမှဖြတ်စီးတဲ့ပုံစံကိုကျွန်တော်တို့ကဒီ relay on မှာစီးစေခြင်းတခုခုကိုလုံးစေခြင်းနဲ့ဆိုရင်ဒီ NO1 ကိုယူမယ် relay off မှာကျွန်တော်တို့ relay မ on မဲနဲ့ relay off ထားတဲ့အချိန်မှာလုံးလို့စီခြင်းဒီ point ရနေယူမှာပေါ့နော်ဒီအပေါ် point ရနေဒါဆိုရင်ကျွန်တော်ဒီ relay လေးကိုတော့ကျွန်တော်နားလည်သွားပြီလို့ထင်တယ်ဒါဆိုရင်ကျွန်တော် timer နဲ့ဘာကွာတယ်လဲပေါ့နော် timer ဒီဘာလဲဆိုတော့ပြောမယ်ပေါ့နော်အခုကျွန်တော် timer ကိုကျွန်တော်
အခုဆက်ပြောမယ်ပေါ့နော်ဟုတ်ပြီအဲ့တော့တိုင်မာဒီအစောကကျွန်တော်ပြောထားပြီးသားတိုင်မာဒီ on delay နဲ့ off delay ရှိတယ်ပေါ့နော်အစောနာတို့ relay လို့ပဲပေါ့နော်သူ့ကို power ပေးလိုက်လို့ရှိရင်သူကချက်ချင်းမအောင်ဘူးအချိန်တိုင်းတာတစ်ခုခဏစောင့်တယ်အချိန်တိုင်းတာတစ်ခုဒီကျွန်တော်တို့ဒီမှာဆိုရင်ဒါကျွန်တော်လှည့်ပြီးတော့လောရောပေါ့နော်0ဆိုရင်ကျွန်တော်တို့ကဒါသူကဒီမှာပေါ့နော်ဒါကိုကျွန်တော်လှည့်လိုက်ပြီပေါ့နော်ဒါဆိုရင်0ပေါ့နော်သူဒီချိန်မှာဆိုရင် relay လို့ပဲသူက0 second ပေါ့နော်မဆောင်ဘူး relay လို့ပဲ power ပေးလိုက်တာနဲ့ action တစ်ခုပေးလိုက်တာနဲ့ချက်ချင်း on မယ်ဒါဟိုသူ့ကိုကျွန်တော်အချိန်ထည့်မထားလို့တတ်မှတ်မထားလို့ကျွန်တော်အခုဒီမှာတတ်မှတ်ထားတဲ့အချိန်တစ်ခုခုကျွန်တော်တတ်မှတ်လိုက်ပြီပေါ့နော်ထားပါတော့ဒီမှာ A ဆိုရင် A B ဆိုတဲ့ B ဆိုတဲ့နေရာမှာကျွန်တော်လှည့်ထားလိုက်ပြီပေါ့နော်ဒီမှာလှည့်ထားလိုက်တယ်ဆိုရင်သူဒီဥပမာကျွန်တော်တို့ဒီမှာ A နဲ့0နဲ့ A ဒီ1 second ဆိုရင်ဒါဆိုရင် 1.5 second စောင့်မယ်သူစီကို power တစ်ခုခုရောက်တယ် action တစ်ခုခုရောက်ရင်သူကချက်ချင်းကြီးမအွန်ဘူးတစ်စက္ကန့်စကွဲတစ်စက္ကန့်ခွဲကြာမှသူကအလုံးလုံးပါဒီ relay လိုပဲကျွန်တော်တို့ထပြီးတော့ on မှာပေါ့နော်ဒီ relay လိုပဲကျွန်တော်တို့ထပြီးတော့ on မယ်ဒီ NOS ကိုဆွဲကတ်မှာမတူတာခုနပြောတယ်ဗါတော့ power ပေးလိုက်တယ် power ပေးလိုက်ပြီမဲ့သူကချက်ချင်းကြီးမကတ်ဘူးဆွဲမဆွဲဘူးခုနပြောတယ်ဒီမှာချိန်ထားတဲ့ time ပေါ်မူတည်ပြီးတော့မှ time ပြည့်မှသာဒီကောင်ကဘတ်ဆိုဒီလိုဆွဲကတ်မှာပေါ့နော်ဒီလိုဆွဲကတ်မှာအော် of the league ကြတော့ကျွန်တော်တို့အခုဒီဘာကွာလဲဆိုတော့ဒီလိုမျိုးအချိန်တတ်မှတ်ထားတယ်ပေါ့နော်အခုလိုပဲကျွန်တော်တို့အေး 1.5 လောက်ကျွန်တော်တတ်မှတ်ထားတယ်ဆိုရင်အခုဒီလိုမျိုးကတ်နေတယ်ပေါ့နော် on နေတယ် on နေတဲ့အားနေကျွန်တော် power သူ့ကိုကတ်အောင်လုပ်လိုက်တယ် relay လိုပဲ power ကတ်အောင်လုပ်လိုက်တဲ့အချိန်မှာ तू ကချက်ချင်းကြီးဒီလိုဘတ်ဆိုပြီးတော့ off မသွားဘူး तू ကခုနပဲ10 second ကွဲကြအောင်ဒီကတ်မဲနေထားလိုက်နေပြီးတော့မှပြီးချက်မှ10 second ကွဲကြမှ तू က off သွားတာ relay နဲ့မတူတာဒီအဲ့ဒါပေါ့နော်ဟုတ်ပြီဒါကအခုဒီမှာကျွန်တော်အခုဒီသင်ခန်းစာမှာပြောမှာတော့ဒါဟာကျွန်တော်တို့ဒီ relay လို့ power ပေးတဲ့ timer မဟုတ်ဘူးပေါ့နော်ကျွန်တော်တို့ timer မှာဆိုလဲဒီ relay လို့ပဲ timer ဒီ power ပေးတဲ့ relay ရှိတယ်ကျွန်တော်တို့အခုလိုမျိုးဒီ chip ပေါ့နော်ဒီ FID0 နဲ့ FID0 လို့ကျွန်တော်တို့ on delay နဲ့ off delay timer လိုမျိုး pneumatic timer ပေါ့နော် pneumatic ဆိုတာလေကိုသုံးတာပေါ့နော်သူက power ကိုကျွန်တော်တို့လျှက်စစ် power ကိုမသုံးဘူးသူကလေဘော်ကိုသုံးတယ်လျှက်စစ် timer ကကျွန်တော်တို့ relay လို့ပဲ power ပေးရင် on မယ်သို့တော့အချိန်တိုင်းတာတစ်ခုစောင့်မယ် on မယ်power ဖြတ်လိုက်ရင်လည်း off delay သုံးထားရဲဆိုရင်အချိန်တိုင်းတာတစ်ခုစောင့်မယ်ပြီးကြမှာ off မယ်ဒါကကျွန်တော်တို့ဒီ power ပေးတဲ့မျိုးစားဒီကောင်ကကြတော့ကျွန်တော်တို့အဲ့လိုမျိုး power ပေးစရာမပါဘူးသူ့မှာဆိုရင်ကျွန်တော်တို့ကကြည့်လိုက်လို့ရှိရင်ဒီမှာပါတယ်ပေါ့နော်ဒီမှာဘာပါလဲဆိုတော့ NO နဲ့ NC 2 point ပဲပါတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်ဒီမှာ NC 2 point ပေါ့နော် NC ဒီမှာတစ်ခု55နဲ့56 NO က69နဲ့68ပေါ့နော်အဲ့လိုမျိုးပြောထားတယ်ပေါ့နော်သူ့ကို power ပေးစရာကျွန်တော်တို့မရှိဘူးဒါဆိုရင်ကျွန်တော်ဘယ်လိုလုပ်လို့မှာလဲပေါ့နော်ဒီကောင်ဒီဒီ new method time မှာဒီကျွန်တော်တို့သုံးမယ်ဆိုရင်ဘယ်မှာတက်ပြီးတော့သုံးရမှာလဲဆိုတော့ကျွန်တော်တို့ဒီမှာခြေလေးတွေပါတယ်ပေါ့နော်ခြေလေးတွေဒီဒါ magnetic contactor ပေါ်မှာကျွန်တော်တို့ခြေရမယ်ဟာ magnetic contactor ပေါ်မှာတက်ပြီးတော့သုံးရမှာ magnetic contactor ပေါ်ကိုကျွန်တော်တို့ဒီသူ့ရဲ့ဒီ auxiliary relay လို့ကျွန်တော်တက်လိုက်ပြီးတက်လိုက်ပြီးဆိုရင်ကျွန်တော်တို့ကအခုဒီကောင်ဒီ on delay ပေါ့နော်ဟုတ်ပြီဒီ on delay ကိုကျွန်တော်တို့ဘယ်မှာသုံးမှာလဲဆိုတော့ဥပမာ starter မှာကျွန်တော်တို့သုံးမယ် starter မှာသုံးမယ်ကျွန်တော်အခု